မင်္ဂလာပါကျမနာမည်ကတော့ဒေါ်နီညောင်ဖြစ်ပါတယ်။ကျမကတော့ KOSE Cosmetic ကိုတရားဝင်မြန်မာနိုင်ငံမှာဖြန့်ဖြူးရောင်းချနေတဲ့ distributor ဖြစ်ပါတယ်ရှင်။ဒီနေ့ပြောပြမယ့်အကြောင်းအရာလေးကတော့အခုလက်တလောမှာအဖြစ်များကြတဲ့ဒီအစီကျိတ်အစီကဲပြဿနာပေါ့နော်။စီကိတ်အစီကဲပြဿနာဘာကြောင့်ဖြစ်ရတယ်။ဘယ်လိုနေထိုင်စားသောက်ရမယ်ဆိုတဲ့ဟာလေးကိုကျမသိတဲ့လောက် knowledge လေးကို share လုပ်ချင်ပါတယ်ရှင်။ပထမဆုံးအဓိကကတော့အစီကျိတ်အစီကဲဖြစ်ရတဲ့ပြဿနာကတော့တက်ဆင်မှုအားနည်းလို့ဖြစ်ရတယ်ပေါ့နော်တက်ဆင်မှုအားနည်းလို့ဖြစ်ရတယ်ဆိုတော့ခါကြတော့ကျမတို့မြန်မာမျိုးသမီးတော်တော်များများကအခု skin care ကိုသိလာတဲ့ skin care ရဲ့ step by step skin care ရဲ့အကြောင်းကိုသိလာတာကနည်းနည်းနည်းသေးတယ်ပေါ့နော်နှစ်ဒီလွန်ခဲ့တဲ့3-4နှစ်ကမှအသေးသေးချာချာကနနာသိလာတယ်အရင်တော့ဆိုလို့ရှိရင်လည်းပဲဒီတော့ဆိုလို့ရှိရင်ဒီမျက်နှာသေးုံနဲ့ပဲဒီ cleansing ဆိုတဲ့ဟာကိုမသိဘူးမျက်နှာသေးုံနဲ့ပဲဒီ cleansing လောက်စားဒီပြင်းမြောက်သွားတယ်လို့ထင်ရတယ်အခုတည်းလည်းတချို့မျိုးသမီးတွေဆိုလို့ရှိရင်ငါ make up မလိမ့်တာငါတနခါပဲလိမ့်တာပဲဒါကြောင့်မလို့ညာအိပ်ရာဝင်တဲ့အခါမှာ cleansing မလုပ်ဘူးပေါ့နော်ဒါကတော့ cleansing ဆိုတာက cleansing ဆိုတာတဲ့အနေပြောချင်တာကတော့နံပါတ်1အချက်ကတော့တန့်စင်မှုအားနေတာပဲတန့်စင်မှုအားနေတယ်ဆိုတာမှာကိုယ့်ရဲ့မျက်နှာကိုတန့်စင်တာစင်အောင်မလုပ်လို့အဲ့တော့စင်အောင်မလုပ်တဲ့ဆိုတဲ့အပိုင်းမှာအန်တို့ဒီ cosmetics ကားနဲ့ပြောမယ်ဆိုရင်ညဘက်ဆို cleansing လုပ်မယ်ပေါ့ cleansing လုပ်မယ် washing လုပ်မယ်ပေါ့အဲ့ဟာပေါ့တကယ်လို့ဒီတိုင်းခြုံပြောမယ်တာမန်အဖြစ်ခြုံပြောမယ်ဆိုလို့ရှိရင်เนาะမျက်နှာကိုတေးချာချာကိုလူရဲ့ထွက်တဲ့အစီတွေဖုံမှုတ်တွေအညစ်အကြေးတွေကိုနေ့စဉ်တန့်စင်မှုအားနေတာရယ်နံပါတ်2အချက်ကကြတော့ပြောင်းပြန်အဖြစ်ပြန်ပြောမယ်ဆိုလို့ရှိရင်เนาะကိုကတန့်စင်မှုအားနေနေဒါပေမဲ့လေတွေ့သမျှပစ္စည်းတွေအကုန်ရှောက်သုံးတာသုံးရင်နဲ့ဥပမာ BB cream CC cream ရှိသမျှပေါ်သမျှတွေအကုန်ရှောက်သုံးတယ်တွေ့သမျှ cosmetic တွေအကုန်ရှောက်သုံးတယ်သုံးမိမဲ့လည်းပဲဒီ skin care ရဲ့ basic skin care တွေစသုံးပြီး cosmetic တွေစသုံးပြီးဆိုလို့ရှိရင်သူ basic care ရှိရဲ့ basic care ကိုသိချာနားမလဲလို့အစီဘူးပေါက်ရတာလို့အန်ကတော့အဲ့လိုချမှတ်ကောက်ချက်ချပါတယ်အခုလောမှာဆိုလို့ရှိရင် cosmetic တွေကရွေးချယ်စရာတွေများလာတယ် skin care တွေကရွေးချယ်စရာများလာတဲ့အခါမှာဆိုလို့ရှိရင်blue product တွေသုံးလို့ဒီစီကဲဖြစ်ရလဲလို့ပြောမယ်ဆိုလို့ရှိရင်เนาะနံပါတ်1ကတော့ဒီဆီလီကုန်းပါတဲ့ product တွေဆီလီကုန်းဆိုတဲ့သဘောကတော့လွယ်လွယ်ကူကူပြောမယ်ဆိုလို့ရှိရင်เนาะဖျောင်းပေါ့နော်အဲ့ဒီဖျောင်းပါတဲ့ product တွေကိုသုံးဆွဲလိုက်တယ်သုံးဆွဲလိုက်ပြီးတဲ့ခါကျလို့ရှိရင်ချွေးပေါက်တွေပိတ်လာမယ်ချွေးပေါက်တွေပိတ်ခြင်းအပြင်လည်းအဲ့လိုမျိုးဖြစ်ပါတယ်ရှင်နောက်တစ်ခါကျတော့ sulfate ဆိုတာကတော့ SO2 ပေါ့ဒီ chemical ခေါ်နေဆိုရင်တော့ SO2 sulfate ဆိုတော့ sulfate ကကြတော့တနည်းအားဖြင့်ဂျေးချွတ်ဆေးလို့အဓိပ္ပာယ်ရတယ်အဲ့ဒီမှာဆိုလို့ရှိရင် formula များများသောအားဖြင့်မြင်းတဲ့စပြားတွေဒီ cleansing formula တွေ shampoo တွေပေါ့နော်အဲ့ထဲမှာဆိုရင်ခုနဆီလီကုန်းလို့သဘောမျိုးတရားပဲဆီလီကုန်းလည်းချောခြင်းလို့မွေ့ခြင်းလို့ဖြစ်တဲ့ကြောင့်မလို့ဒီရှမ်ပိုတွေ conditioner တွေထဲမှာဆီလီကုန်းတွေထည့်တယ်ပြီးတော့ emulsion လို့ပြီးတော့ BB cream CC cream ပြီးတော့ဗာလဲprimer တို့အဲ့ထဲမှာဆိုရင်ဆီလီကုန်းတွေပါတယ်ဆီလီကုန်းတွေကသူကတာမန်လိုရာတဲ့ပို့ပြီးတော့များလာတယ်ဒါပေမဲ့လိုရာတဲ့ပို့များတယ်တော့မဟုတ်ဆီလီကုန်းပိုင်ကိုမကောင်းတာဒါကြောင့်မလို့ဒီအခုနိုင်ငံခြားမှာဆိုရင်non silicone ဆိုပြီးတော့ဒီဂျပန်နိုင်ငံဆိုလို့ရှိရင်ဒီဆီလီကုန်း formula တွေကိုလုံးဝခွင့်မပြုတော့ဘူးဒါကြောင့်မလို့ shampoo တွေဆိုလို့ရှိရင် non silicone တွေထွက်လာတယ်ပေါ့နော်အဲ့တော့ဆီလီကုန်းကတော့အသားရည်အတွက်လည်းမကောင်းဘူးသပင်အတွက်လည်းမကောင်းဘူးဥယျာဉ်ပြားအတွက်လည်းမကောင်းပေါ့နော်နောက်တစ်ခုက SO2 ပေါ့ SO2 ကတော့ကြီးချွတ်ဆေးလို့ကြီးချွတ်တာပေါ့ချွတ်တဲ့အမြုပ်တွေထွက်အောင်ကြီးချွတ်တယ်ပေါ့အဲ့တော့ခါကျတော့ body wash တွေမှာပါတယ်ပြီးတော့ shampoo တွေပါတယ်ပြီးတော့ဒီမျက်နှာသစ်ဆက်ပြားတွေမှာပါတယ်ပေါ့အဲ့တော့တချို့တွေကကျတော့ sulfate နဲ့မတည့်တဲ့လူတွေရှိတယ်sulfate နဲ့မတည့်တဲ့လူတွေကျတော့ဒီ sulfate ပစ္စည်းတွေများလား sulfate ပါဝင်မှုကသူ့ရဲ့သတ်မှတ်ထားတဲ့ percent ထက်ပိုပြီးများထည့်တာကြီးမြင့်ကျွတ်ချင်တာကတခါတည်းလိမ့်လိုက်လို့ရှိရင်ဖွေးသွားတာမျိုးတခါတည်းမျက်နှာတက်လိုက်လို့ရှိရင်ဖွေးသွားတာမျိုးတို့ဒါမှမဟုတ်လို့ရှိရင်တခါတည်း
ဒီရှမ်ပူတွေလျှော်လိုက်လို့ရှိလို့ရှင်စင်သွားတာမျိုးလို့အဲ့လိုမျိုးတွေကိုခံစားချင်တဲ့သူမျိုးဆိုလို့ရှိရင်เนาะ sulfate တွေများထည့်ကြတယ်ပေါ့ဒီ cosmetic တွေမှာဆိုလို့ရှင်skin care တွေဒီ hair care တွေမှာပေါ့เนาะဒါမှမဟုတ် sulfate နဲ့မတည့်တဲ့သူဆိုလို့ရှိရင်တော့ဒီနှစ်ဖူးမှာစီလေးထွက်လာတာမျိုးလို့ဒီသပင်နဲ့နီးဆက်တဲ့နေရာတွေမှာထွက်လာတာမျိုးတွေရှိရယ်ရှမ်ပူတွေပေါ့เนาะရှမ်ပူတွေမှာ sulfate ပါတယ်ဆိုလို့ရှိရင်အဲ့ဒီ sulfate ကြောင့်ဒီခေါင်းဒီသပင်နဲ့ထိစပ်နေတဲ့နေရာမျိုးတွေမြင့်တာဒီနှစ်ဖူးပေါ့ကို့မှာဝက်ချံလေးစီထွက်အဲ့မှာညှစ်လို့မရအောင်ကို့အစီကျိတ်လို့ပဲထင်တယ်အမှန်တကယ်ကတော့ तू ကပေါ့ chemical break out ဖြစ်တာပေါ့ chemical break out ဖြစ်တာတချို့ရအဲ့မှာစီကျိတ်စီခဲနဲ့ပြတ်သွားပြီးနောက်တစ်ခါကြာလို့ရှိရင်တော့တေချာရှင်းပေါ့နော်တစ်ချိန်ကြာလို့ရှိရင်ရှင်းလင်းပြပါပေါ့နော် chemical break out ရှိတယ်ကိုယ့်ရဲ့အစီကလမ်ကြွလို့ broke out ရှိရယ်ကိုယ့်ရဲ့ hormone changes ကြောင့် broke out ရှိရယ်အဲ့လိုမျိုးပေါ့ဒီအစီကျိတ်အစီခဲမှာလည်းသူ့ရဲ့အမျိုးအစားတွေကွဲပြားပြီးတော့ဖြစ်တယ်ကိုကြောင့်လည်း chemical တွေအသုံးများလို့ peelings တွေအလုံးများလို့ခုန sensitive တွေဖြစ်ပြီးတော့ broke out ဖြစ်တယ်အဲကြောင့်မလို့ broke out ဖြစ်ရတဲ့အကြောင်းရင်းတွေကတော့အများကြီးပေါ့အဲ့ဒါကိုတော့နောက်တစ်ပတ်မှာတော့တေချာလေးရှင်းလင်းပြောပြပေးပါမယ်ဒါမှမဟုတ်လို့ရှိရင်မျက်နှာသစ်ဆက်ပြားထဲမှာ sulfate တွေအများကြီးထည့်ထားလိုက်လို့ရှိရင်เนาะကြီးချွတ်စေးများသွားတဲ့အတွက်ကြောင့်မလို့ကိုယ့်ရဲ့မျက်နှာအသားကြီးပါသွားမယ်ပါသွားပြီးတော့ဒီ sensitive တွေဖြစ်လာမယ် sensitive ဖြစ်လာရင်ကိုယ့်ရဲ့ resistant ရေပြားရဲ့ resistant ကမခံနိုင်တော့ resistant မခံနိုင်တဲ့ခါကျ bacteria ပိုးဝင်လာတာကိုသူကagainst မလုပ်နိုင်ဘူးအဲ့တော့ bacteria ပိုးဝင်တာကို against မလုပ်နိုင် bacteria ကိုမျက်နှာကိုစပေါ့ဒီ broke out တွေဖြစ်မယ်ပေါ့ broke out တွေဖြစ်မယ်ဆိုလို့ရှိရင်တော့ဒီအစီကျိတ်အစီခဲပြဿနာတွေဖြစ်လာပေါ့ဟုတ်အဲ့ဒါဆိုတော့ sulfate free ဖြစ်နိုင်မယ်ဆိုလို့ရှိရင်ကိုယ် sulfate နဲ့မတည့်ဘူးဒီနာပြုတ်တွေရှိရဆိုလို့ရှိရင်တော့ sulfate free shampoo တွေသုံးမျိုးတာမျိုးလို့ sulfate free မျက်နှာသစ်တွေသုံးတာပေါ့ sulfate free တွေကတော့အထူးအားဖြင့်ကတော့ဒီ organic series တွေမှာများပါတယ် organic အဲ့တော့တခြား series တွေမှာတော့အနည်းနဲ့များ sulfate တွေပါတယ်နည်းနည်းလေးသူ့ရဲ့ formula သတ်မှတ်ထားတဲ့မှာ 0.001 ဆိုတော့အဲ့လောက်ဆိုတော့ရနိုင်တယ်ဒါပေမဲ့လုံးဝအောင်တော့ sulfate နဲ့လုံးဝသွေးမတည့်တဲ့သူမျိုးဆိုလို့ရှိရင်တော့ organic series မှာ sulfate free ဆိုတဲ့ဟာလေးသူတို့ဒီ instruction မှာပါတဲ့ဟာမျိုးလေးသေချာလေးလာပြီးတော့သုံးလို့ရပါတယ်ဒီအစီကျိတ်ဖြစ်တာခုနအန်ဒီလည်းပြောပြပါပြီအကြောင်းအရာတွေအမျိုးစုံရှိအဲ့ဒါမှာကိုယ့်ရဲ့ lifestyle ပေါ့ကိုယ့်ရဲ့ lifestyle မှာကိုကအစီကလမ်ကြွတတ်တဲ့လူလားကိုယ့်ရဲ့ခန္ဓာကိုယ်ထဲမှာအပူများတာလားကိုကဒါမှမဟုတ်လို့ရှိလို့ရှင်အပူစာတွေနဲ့မတည့်တာဥမာဒွင်းသီးတို့အုံသီးတို့အဲ့လိုမျိုးမတည့်တာတွေများလားအဲ့လိုမျိုးတွေရှိရကိုယ့်ရဲ့သွေးနဲ့မတည့်တာတွေရှိရသွေး allergies တွေရှိရပေါ့အဲ့ဒါကကြတော့အဲ့လိုမျိုးဆိုလို့ရှင်ကိုယ်နဲ့မတည့်ဘူးဆိုသေချာရှောင်ရမယ်နောက်တစ်ခုကကြတော့ခုနကကိုကအဲ့လိုကိုမသိလိုက်ကွာဒီမှာအပူဘူးတွေဝက်ချန်တွေပေါက်နေဒါပေမဲ့မပြောင်းနိုင်အောင်အ product တွေသုံးနေမသက်သာဘူးပေါ့နော်အဲ့လိုပြောရဲဆိုပေမဲ့ဒါပေမဲ့ကိုယ့် lifestyle ကိုပြန်ကြည့်ရမယ်ကိုကခေါင်းစွပ်တွေပါတန်ရှင်းရှိရလားမျက်နှာတုပ်ပွားတန်စင်းရှိရဗတိတွေကပေါက်ပွားနိုင်တဲ့ဟာတွေပေါ့နော်တန်စင်းရှိရလားကိုယ်စပင်ရရောတချို့ကြမသိဘူးတပတ်မှတစ်ခါလျှော်တာတို့ပါအဲ့လိုမရှိအဲ့လိုမျိုးကြတော့လေတကယ်ကိုဒီခေါင်းထဲမှာအပူမထွက်တာပေါ့နော်အပူမထွက်ဖ ೇನೆ အဲ့လိုမျိုးဒီအဖုတွေကမပြောင်းနိုင်ဘူးနောက်တစ်ခုကကြတော့နောက်လုံးဝကိုသတိမထားမိနိုင်တာကိုယ့် underwear ပေါ့ underwear တွေကတင်းကြပ်နဲ့ဒီ nylon တွေ plus nylon တွေ elastic တွေကိုဝတ်လိုက်ရှိတဲ့လူလားပေါ့နော်အဲ့လိုမျိုးဆိုလို့ရှိရင်တော့ဒီဟာလေးတွေကိုကိုတကယ်လို့ broke out ဖြစ်နေရဲ့ဒီဟာတွေကလည်းမပြောင်းနိုင်ဘူး product တွေအမျိုးပြောင်းသုံးနေဒါပေမဲ့အဲ့ဒါဆိုလို့ရှိရင်လည်းကိုယ့်ရဲ့ဒီ inner wear တွေကိုလည်းပြန်ပြီးကြည့်ရမယ်နောက်တချို့ကျတော့ယောက်ျားလေးတွေတော့ဖြစ်များပါတယ်ဘာလဲဆိုတော့walking shoe တွေစီးရပေါ့ walking shoe တွေစီးရတနေ့က walking shoe တွေစီးရမြန်မာနိုင်ငံလိုဒေသနဲ့ဆိုရင်အရန်ပူရလှောင်နေတယ်ပေါ့နော်အဲ့ခါကျတော့ခြေအိတ်ဆွတ်ထားတယ်ပြီးတော့ဒီ walking shoe ဆိုအပူကလုံးဝအောင်မထွက်ဘူးကွာမထွက်ဖဲနဲ့ဒီအပေါ်တက်ကန်တဲ့ခါမှာဆိုလို့ရှိရင်လေသူ့ရဲ့ဝက်ချံကမပြောင်းနိုင်ဘူးဟုတ်အဲ့ဆိုလို့ရှိရင်တော့ဒီတစ်ပတ်ကတော့အရန်ပေါ့နော်အချိန်လဲချိန်လဲနည်းနည်းလေးနည်းတဲ့အတွက်ကြောင့်မလို့သေချာလေးမပြောနိုင်ပါဘူးနောက်တစ်ပတ်မှာတော့ဒီအစီကျိတ်အစီခဲနဲ့ပတ်သက်ပြီးတော့လုံးဝ detail ပေါ့နော်ဘာကြောင့်ဖြစ်တာလဲဘလို့ဖြစ်တာလဲအစီကျိတ်အစီခဲအမျိုးအစားဘယ်နှမျိုးရှိတာလဲအဲ့ဒါမျိုးလေးကိုသေချာသေချာ sharing လုပ်သွားမှာဖြစ်လို့ကြောင့်မလို့နောက်တစ်ပတ်မှာပြန်ပြီးတော့တွေ့ကြမယ်နော်